ိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတခါတင်ဆက်ပေးမယ့်သတင်းများကတော့ထီးချိုင်မှဆင်းလာသည့်ကြောက်စိမ့်တဲ့ရင်းနှံအား၎င်းဘကဖကတိုက်ခိုက်ရာ15ဦးထပ်မံတေဆုံးကြောင်းနဲ့တော်လိုင်းရဲဘော်တွေရန်ကုန်ရောက်ပြီးဗီဒီယိုဖိုင်တက်လာပြီးတဲ့နောက်ရန်ကုန်မှာညာရင်းချင်းလုံခြုံရေးတိုးလာပြီးစစ်ခွေးတွေပြားရခတ်နေကြောင်းသတင်းနဲ့အတူစစ်ရေးအရှိန်မြင့်လေးလေးနေရာဆောင်မှာတိုက်ပွဲတွေဖော်ဆောင်လာလေးလေးကျင်းသည့်ပြိုလဲလာပြီးဖြစ်ကြောင်းကိုရဲဘော်ချီရဲ့သုံးသပ်ပြောဆိုမှုများကိုတင်ဆက်ပေးပါမယ်။ပထမအဦးဆုံးသတင်းအနေဖြင့်စကိုင်းတိုင်းထီချိုင်မြို့မှာဆင်းလာသည့်ကြောက်စိမ့်များတည်ဆောင်လာသောစစ်ကောင်စီရင်နှံအားတကောင်းတိုင်းနယ်အတွင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကယနေ့မိုင်းခွဲတိုက်ခိုက်ခဲ့ကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တစ်ခေါင်းကထုတ်ပြန်ပါတယ်။၎င်းတို့တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား15ဦးထပ်မံသေဆုံးကြောင်းလည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ထီးချိုင်မြို့မှထွက်ခွာလာသောကြောက်စိမ့်များတင်ဆောင်လာသည့်34စီးပါးစစ်ကောင်စီရင်တန်းကိုတကောင်းတိုင်းနယ်ရွာလဲချောင်းတရာအနီးမိုးကောင်းဦးအဝင်အနီးတွင်ယနေ့မတ်လ29ရက်နံနက်ပိုင်းကနှစ်ကြိမ်မိုင်းဆွဲတိုက်ခိုက်ခဲ့ခြင်းလို့ဆိုပါတယ်။ရွာလေချောင်းတရာအနီးနနက်10:53မိနစ်ကမိုင်းနှလုံးဖြင့်တိုက်ခိုက်မှုတွင်ရင်တစည်းထိမှန်ပြီးပျက်စီးကြောင်းမိုးကောင်းဦးအဝင်အနီးတွင်နနက်10:55မိနစ်ကမိုင်းခြောက်လုံးကိုအသုံးပြုပြီးထမှန်ဖောက်ခွဲတိုက်ခိုက်ခဲ့ရာအထိကအကြဆုံးများပြခဲ့ကြောင်းလည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တကောင်းကထုတ်ပြန်ပါသည်။ထီးချိုင်ထဲမှာလည်းစစ်တောင်းဖြန့်ထားတယ်။အင်အားက200လောက်ရှိတယ်။ကတားကနေထီးချိုင်ကနေတကောင်းကိုဆင်းတဲ့ရင်တန်းအတွက်လည်းလုံခြုံရေးတွေချတာတယ်ဒါပေမဲ့ကျွန်တော်တို့လုံနိုင်တယ်လို့ထီးချိုင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထောက်ပို့ရဲဘော်တို့ကပြောဆိုပါရယ်။ယနေ့တိုက်ခိုက်မှုကိုလျက်စီးပျောက်ကြားတပ်ဖွဲ့ရဲကြေးပါကဖားနဲ့အတူပူးပေါင်းဖော်ဆောင်ခဲ့ပြီးစစ်ကောင်စီတပ်သား15ဦးထိခိုက်သေဆုံးတယ်လို့တကောင်းတိုင်းနယ်ပါကဖားကထုတ်ပြန်ပါရယ်။တကောင်းတိုင်းနယ်ပါကဖားနဲ့လျက်စီးပျောက်ကြားတပ်ဖွဲ့ရဲကြေးပါကဖားပူးပေါင်းအဖွဲ့သည်ယမန်နေ့ကလည်းအဆိုပါစစ်ကောင်စီရင်တန်းအားလုံချုံရေးယူပေးရန်လာသည့်စစ်ကောင်စီတပ်အားတိုက်ခိုက်ခဲ့ပါသေးတယ်။အဆိုပါရင်တန်းသည်ကားစီးရေ50ခန်းဖြင့်အင်းတော်မျိုးမှဆင်းလာခြင်းဖြစ်ပြီးအင်းတော်ကတားကြားကတားထီးချိုင်ချားတို့တွင်လည်းအချင်းချင်းမိုင်းဆွဲတိုက်ခိုက်ခံခဲ့ရပါသေးတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းထူကတော့ဒီကနေ့ညပိုင်းအချိန်လူမှုကွန်ရက်ပေါ်မှာတော်လိုင်းရေဘော်ရီလက်နက်ကင်ဆောင်ကခီးသည်တင်ရင်တစည်းနဲ့ရန်ကုန်ကိုရောက်ပြီးဆိုတဲ့ဗီဒီယိုဖိုင်ကိုလူမှုကွန်ရက်ပေါ်မှာတင်ထားခဲ့ပြီးတဲ့နောက်ရန်ကုန်တိုင်းအတွင်းမှာညာရင်းချင်းလုံခြုံရေးတွေတိုးမြင့်ထားတယ်လို့ဒေသခံတွေကပြောပါတယ်။ပထမတော့ရိုင်းကင်းလှဲ့နေတယ်ထင်တာ။အခုတော့အဲ့လိုမဟုတ်ဘူး။အလုံးစမ်းကြောင်းနဲ့ကြည့်မြင်နိုင်တောက်လျှောက်ကိုပတ်နေတယ်။ခန္ဓာဝတီအဝိုင်းကနေစစ်ကား၈စီးစစ်ခွေးအထီးတွေနဲ့အမတွေပေါင်းပြီးတင်လာတယ်။တစ်တာတွေလည်းပါတယ်။တစည်းကိုအယောက်20လောက်စီးပြီးလိုက်လာတာ။ကြည်လန်းအတိုင်းလွှတ်တော်ဘက်ကိုတက်သွားတယ်လို့မျက်မြင်တွေ့သူတို့ကပြောဆိုပါတယ်။ဒီကနေ့မတ်လ29ရက်နေ့ညနေ6နာရီကျော်အချိန်ကစစ်ကားနစီရဲကားတစီအင်အား15ရောက်ကျော်နဲ့ကြည်မြင်နိုင်နိဗ္ဗာန်လမ်းအတွင်ရှိနေအိမ်တလုံးအတွင်း PDM များရောက်နေတယ်လို့သတင်းကြားတဲ့အတွက်လာရောက်ရှာဖွေသွားပေမဲ့ဖမ်းဆီးခံရသူမရှိတဲ့အတွက်ည9နာရီဝန်းကျင်မှာပြန်လည်ထွက်ခွာသွားတယ်လို့ရက်ွက်နေပြည်သူတို့ကပြောဆိုပါတယ်အခုရက်ွက်တချို့ကိုမီးတွေဖျက်ပြီးတော့စစ်နေတယ်လို့ကြားတယ်ညိုရဲကရက်ွက်တွေတချို့မီးလာရမှာဖြစ်ပေမဲ့တချို့လမ်းတွေကမီးပြတ်နေတယ်ဘူတထောင်တောင်ညွန့်နယ်ကြောက်တရာနာမှာလည်းမီးဖြတ်ပြီးကင်းပတ်နေတယ်လို့ကြားတယ်။ဒီနေ့ညတော့နည်းနည်းထူတယ်။စစ်ကားတွေရဲကားတွေလည်းတားဆစ်နေပေမဲ့လက်နက်အပြည့်နဲ့တေးချမေးပြီးစစ်နေရတွေ့ရတယ်။အများအဖြစ်တော့အငှားရင်နဲ့သူတို့သတင်းရထားတဲ့ကားပုံစံတွေပဲရွေးပြီးတားဆစ်နေတာလို့ဒေသခံတို့ကပြောဆိုပါရယ်။တမတော်နေအခမ်းအနားမှာစေးပြလမ်းလျှောက်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရန်ကုန်မြို့ရှိမိခင်တိုင်ရင်များတို့ပြန်လာနေကြတာကိုတွေ့ရတယ်လို့တန်လင်းမျိုးတွေနေထိုင်တဲ့ဒေသခံပြည်သူတွေကပြောဆိုပါရယ်ထို့နောက်ကွဲဘော်ချင်းမှလည်းပြည်သူတွေကိုအကြောက်တရားပေးနိုင်ရင်နိုင်ပြီလို့ထင်ခဲ့တဲ့စစ်တပ်ကတကယ်တမ်းအကြောက်တရားစေအောင်စုထံရောက်သွားပြီဖြစ်ကြောင်းအခုလိုပြောဆိုထားပါရယ်စစ်ကောင်းဆောင်တွေကပြည်သူကိုအကြောက်တရားပေးနိုင်ရင်သူတို့အုပ်ချုပ်နိုင်ပြီလို့ထင်ခဲ့ကြတယ်တကယ်တမ်းအကြောက်တရားကစေအောင်စုထံကိုရောက်သွားတယ်ပြည်သူကိုအကြမ်းဖက်ခဲ့တဲ့သူတွေသူတို့အလှပြန်ပြီးခံရမှာဆိုလို့စေအောင်စုအဝင်အပေါင်းပါတွေဟာရက်ွက်တဲ့လူတော်တို့မရတိတာတော့လူမသိသူမသိနဲ့တင်းနေကြရတာတောက်တောက်လဲတေချာစဉ်းစားကြည့်ရဲစစ်တပ်စေအုပ်စုဝင်တွေစစ်ပန်းနေကြပြီ2021အာဏာသိမ်းခရဲကအကြမ်းဖက်မှုတောက်လျှောက်လုပ်ခဲ့ကြတယ်တဖြည်းဖြည်းနဲ့နှွေဦးဟာလက်နက်ကင်တော်လိုင်းရဲ့အဖြစ်ပုံစံပြောင်းလာတဲ့အခါမှာတော့စစ်သားတွေဟာဘရော်များမှသူတို့အလှည့်ရောက်မလဲဆိုပြီးတော့
所以，这一年你给俺那内脚那位，是下边谈了俺那俺娘，虽然多呀的，也是大瑞，你娘娘不要去哪里，今年瑞也那什么，所以俺才是跟你爸们弄成那不，别成为比俺太看俺们嘞，所以听人说你呀的，就你阿瑞妈，就带人瑞在瑞内嘛，俺那皮上木瑞去哪里了？过对你阿的，俺住的偏四中那面瑞嘛，是在哈阿天哪啦你的，是在石岗上瑞哈。 哎呀，没大人，那米如果那么老白，是长出土他地看，这偏偏是这天嘛，是的是大瑞宝贝是搬了你的。第二天他把大伯瑞哥进，是当伢那去店里拉过，突然的嘛，大里面来呢，哥把你阿送俺的车子瑞宝楼拉来的，是伢面拉的，是这下宝贝要听拿拉里呗。他哈话哥表示来，所以就拿入下，应着龙哥票差你的路。 一进来，他带女个票查来拿呢，俺这龙龙来票查你，我们老婆第一下真得票价嘛，不晓得。现在哈来托你了，刚没伢老呢，身边拿瑞是大瑞哈，虽然他钱伢比是半拉你嘞，你阿娘是嘛？大妹呀，听拿那边，不让伢哈入来过幺么嘞？照这样票伢瑞伢你啦，这大得对他们伢拿去拿啦。 大伯人，这表面那边，听拿了啦。是大瑞个人家，以后按牛级、比例按的要高。那也没录用几千的巴拉啦。大伯人嘛，所以听人说，咱心里也大瑞。大瑞家外地是这哈，等不着开嘛，可不干事，也心里累累。你要说嘛，大伯瑞跑上哪里嘞？真的表来了嘛？得加话嘞。好个话，先，阿苦罗，上天拿神笔的，等人不来打面个，阿土杰苏电视话嘞。那他表面比巴的人，找来一百多大面也，等人面那阿土变拉开话没？